没有，都要弄。你那鱼，你要弄，你那鱼，OK。你那鱼没有了，我呢？哎，你不要。哎呦，我这一个。不要了，就。 哎呀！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 哎呀
我们把那楼顶的窗户都往门口往。
오! 아, 미야미야. 자라는 미네. 블루 가리로. 拿了要不嘛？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 
မရှိတော့ခဏနားတော့မယ်ကျွန်တော်ဟောရာဟာကက်တင်နေကက်တင်ဆွဲနေရတော့ချာနေပြီဟုတ်ဒါတော့ဖိကနာအလားအမှန်ပဲအဲဒီဒီဒီအောင်လေနားရပြမာလေးကပြမဟုတ်ဘူးလေအဲ့နားမှာရှိဘူးတကွန်းတော့တောင်းတော့ကင်ရေဟုတ်လေရောင်းဦးနဲ့ငားနေရောရှင်းလားဟာအကျနာစားနေပြီအာမင်းတော့အချိန်ရောက်ပြီတော့ဘောဟာကြူးဒီနေ့တော့မရရသေးဘူးလားဒီနေ့တော့မရရသေးဘူးဟာကျင်းလောင်ကြီးပါအောင်မကြရသေးဘူးလေကွာစစမီးပါနဲ့ဆွဲနေရအချုံကြီးပဲကောင်းတယ်ဒီမှာဒီမှာငချုံအဖို့ရပါတော့အင်းဒါကငါးတွေပြည့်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 ပန်းရှင်မတို့တော့အဲ့ငါဒီမှာဒီမှာကောင်းပါလဲ။ဩကျွန်တော်လမ်းပြီးတော့အဲ့ custom ပြစ်ပြီးတော့လမ်းဆွဲလိုက်အောင်လား။ဟုတ်ဟုတ်ကဲ့ကျွန်တော်ဒီကိုလမ်းဆွဲဆရာဆွဲလိုက်နော်။ custom လမ်းပြစ်လိုက်မယ်။အဲ့ဒါအမှအမှတော့မဟုတ်ရင်ဒီကပြရင်ပြောင်း။ဟေးကောင်။နေအောင်။အားကြော်တော့မရဘူးဗျာ။ဒီမင်းဟာမကြီးလား။မပြေဘူးဆိုကျိုးလမ်းနဲ့ဆွဲလို့ရတယ်။အားကြီးရဲ့။captain တင်းနဲ့ငါဟောဟောနေရယူဘာမှမကြည့်ရပဲโอ้ရလဲလိုက်ဘာမှမကြည့်ရတောင်းပြီအဲ့လိုဖြစ်တာကိုကေခေါင်းနှင်းဖြုတ်လိုက်ခေါင်းနှင်းဖြုတ်လိုက်ဘုရားပြရမယ်ပြရမယ်လေဘုရားဘာလို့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 ဘုရ